ဒီကလေအဖေသူ့ဖေမရှိတော့ဘူးဆိုပေမဲ့အန်ဒီစိတ်ထဲမှာလေအန်ဒီကအားရော့လို့မဖြစ်ဘူးအားငယ်လို့မဖြစ်ဘူးငါမွေးထားတာတမီးမင်းကလေးမွေးထားတာငါအားရော့သွားရင်ငါတမီးဒုက္ခရောက်ပေါ့အန်ဒီကတော့လောကအောင်ရှုံးမွေးပေးတဲ့မိမပြသူ့ကိုဝင်ရှိတဲ့အချိန်တုန်းကဆိုရင်တော့အန်ဒီကကျူရှင်ပြရတယ်ကျူရှင်ပြရတာသူ့ကိုအန်ဒီမွေးတော့လေ6ဘောင်ွယ်ပဲရှိဒါမဲ့အန်ဒီဘိုက်ကြီးကအကြီးကြီးပဲအကြီးဆိုလူတွေကလေဟာအမွာတော့မွေးတော့မှာပဲအမွာတော့မွေးရမှာကျူရှင်ကလည်းပြတယ်ဟေးတလားအမနက်ဖန်လို့မွေးတော့မှာအန်ဒီဒီနေ့ထိကျူရှင်ပြတော့အနာအဲ့ဒါချင်းချင်းတက်တာအဲ့ဒါနောက်ပြီးတော့သူ့ကိုဝင်စားရှိပြီဆိုတော့အန်ဒီရေခဲတုပ်စားစားရေခဲတုပ်စားတယ်နောက်ပြီးတော့အန်ဒီကလေအဲ့မွေးငါးတို့ဘာလို့လို့မကြိုက်တော့ဘူးအဲ့ချင်းအန်ဒီကမွေးငါးအရန်ကြိုက်တယ်မိမမကြိုက်တော့ဘူးဘာစားလဲဆိုတော့ထောပတ်သီးတို့ဒင်းရင်တို့ပလာတာတို့အဲအဲ့လိုမျိုးတန့်နေဟာလေးတွေပဲစားတယ်ဟဲ့အဲ့လိုတွေစားလာလို့သူကလည်းဖြူပွေးနေတာပဲအခုအန်ဒီတို့တကုံရောက်လာမှသူအသားညူသွားဟုတ်ခရီးထွက်တာပြီးရောဒီခရီးထွက်တော့ကလမဖြစ်နေတယ်မမဲတူနေမမီနဲ့ကဒါဒီကဟိုငငယ်တဲကဂျပန်သွားတယ်တော်တော့ဟိုတာဆက်တလာတမိမသွားလား၈လ၈လတမိမသွားဆိုတော့ဒက်ဒီဆိုတာဘာမှမသိဘူးသူခကြီးဂျပန်ထွက်သွားတယ်ငါနည်းနဲ့၆လထားပါ၆နဲ့ပေါ့နော်နှစ်တန်းမှာပြောင်းရတယ်သူ၈လမှာထွက်သွားပြီသူ့ဖေဂျပန်ရောက်ပြီး၆လမှာသူဟိုကနေစပွန်ဆာပို့တယ်ဒီဗီဇာရေးပါရေးရှောက်တာဂျပန်လာတော့ကန်တော်မကောင်းသူဟိုကနေဗမာဆိုလို့၂ယောက်ပဲရှိတယ်စပွန်ဆာပို့တယ်အန်ဒီတို့ပေါ့ဒါပေမဲ့အဲ့ချိန်တော့အားရလက်ထက်ကြီးသူကကလေးတွေကလေးပါလို့ရှိရင်တိတ်မလွတ်ချင်ဘူးလို့ကြားတယ်ဒါပေမဲ့အန်တီတို့ကလည်းဟာကို့စပွန်ဆာခိုင်းနေပေါ့ခိုင်းနေဆိုပြီးလောက်တာဒါပေမဲ့အန်တီတို့ reject ထိပါအဲ့ဒီချိန်မှာဘယ်လောက်သူကသူကတနှစ်နဲ့တလားအန်တီကအသက်32နှစ်အဲ့ဒါတော့ဝင်းနေဆုံးပဲဘာဆိုကို့အမျိုးသားလည်းဟိုမှာရှိနေတယ်ဘာပဲပြောပြောအန်တီတို့ရှိတယ်ဆိုသူကလည်းကို့အားကိုးရယ်ပေါ့နော်အလုပ်သွားတဲ့ချိန်တွေဆိုဟိုမိမတယောက်ရှိရဆိုမနေ့သွားစားဖို့သားဖို့ဘာညာဒါလုပ်ပေးမှာတော့သူတယောက်ထဲကြတော့သူက depression ဖြစ်တယ်တမီးရဲ့အဲ့လိုအန်တီယူထားတဲ့မျိုးသားအငယ်ဆုံးကလည်းဖြစ်တော့သူကသူ့အိမ်မှာအငယ်ဆုံးဆိုတော့သတ်မလားနည်းနည်းဟိုနည်းနည်းပျော့တာပေါ့အန်တီကိုအားကိုးပြီးခေါ်ပြီးအန်တီတို့သားမီးကရောက်တော့ project ကြီးရနေရတာအဝင်းနေဆုံးနေပဲနောက်နှစ်တန်းကြာမှပြန်ရောက်လာပြန်ရောက်လာတော့လည်းတိတ် close မဖြစ်တော့ဘူးဒါရင်းနဲ့ကကိုယ်လည်းဟိုနေမကောင်းဖြစ်ပြီးပြန်လာဆိုတော့သူလည်းသူ့ဘာသူဖားသူဖားတာကိုလည်းကိုပါကိုဆိုတော့မမီနဲ့ကငငယ်တည်းကဟိုညီမလိုပဲဘာပဲဖြစ်ဖြစ်ဘာပဲလုပ်လို့အကုန်လုံးပြောဆိုတိုင်းမကောင်းတိုင်းမအကုန်ပြောပြီးတော့အဲ့လိုအတူတူဖြတ်တန်းလာကြတယ်ပေါ့ဟိုအန်ဒီကလေအဖေသူ့ဖေမရှိတော့ဘူးဆိုပေမဲ့အန်ဒီစိတ်ထဲမှာလေအန်ဒီကအားရော့လို့မဖြစ်ဘူးအားငယ်လို့မဖြစ်ဘူးငါမွေးထားတာတမီးမင်းကလေးမွေးထားတာငါအားရော့သွားရင်ငါတမီးဒုက္ခရောက်တော့အန်တီကတော့လောကအောင်ရှုံးမွေးပေးတဲ့မိမပြောင်လေအန်တီရအောင်တော့တစ်ခုမဟုတ်တစ်ခုလုပ်လို့ဆိုအန်တီလည်းလှုပ်လာတာပဲအမျိုးဆုံးပဲတလားဒါဒီက18နှစ်မှာဆုံးသွားတာအဲရအောင်စူးစမ်းပြီးလှုပ်ရှားရင်းလှုပ်ရှားရင်းနဲ့အဲအမှုပညာလောကတွေကိုအန်တီရောက်တာအသက်46နှစ်မှာရောက်တယ်အန်တီအခု60ရှိဟိုဆာဂျင်းကအဖေမရှိတော့ဘူးဆိုอ๋อลูซราเตตะนี่โมตะนี่ดิโลเว้ซอซอเตมาเอนอกจะเตมาเอดิโลเว้กว่าอะแมดะดิอ่ะนี่มะกาวเนี่ยตูอะซอกแคนเซอร์น่ะซ้อมอ่ะเลยซอเปตัดไหนมั้ยกูบอกกูพี่นี่นะแมบะรู้เหมือนกันกูบอกกูแลอนุปัญญาซัดหลุดเดดิโลเว้จู้ซ่าคักแค้ละเดอะเฉิงမျိုးมัมมี่ปินมั้นละเดอะอาคาမျိုးกูปินมั้นละอาคาမျိုးตูมะมีตาซูนี่จี้เยปิ๊บๆซงๆเนี่ยเนี่ยคาจายอ๋อไอ้เดไอ้มาอภิไม่ရှိดากวาช้าเดมะเอซอราจั่นเนี่ยดูเดพะเอซอราคาวเนี่ยดูเดခေါမလို့ရင်တအိမ်လို့နေလို့မရဘူး။ကျမ်းမြင်မကောင်းတာမှနည်းနည်းဖာထိနေလို့ရတယ်။ဆိုတော့ဖေမရှိတဲ့ခါကျတော့မမီလည်းပို့ပြီးရုန်းကန်ရတယ်။ကိုရတီအသက်30တာပြည့်ကန်နေမမီကလည်းကောင်းမလို့ပြေးနိုင်သေးဘူး။ဆိုတော့အိမ်ကမှလို့လို့တယ်ဖခင်တယောက်ကအရှိမမမမရက်တည်ပြီးဘူး။ဒီဘဝမှာတော့ညဝတာဆရန်အောင်သေးတယ်အရာဝန်တာဆောင်เซรันอองเนี่ยตูเซรันဖြည့်တဲ့အချိန်မှာအန်တီတို့မှာတောကလေးနေနေရှိတယ်တမီးရဲ့အဲ့လိုတောကရှိတဲ့အချိန်မှာ तू อ่ะเซรันอองလိုက်တော့အန်တီတို့အတွက်ကအရန်ပျော်စရာကောင်းသွားတာပေါ့เนาะနောက် तू อ่ะတနည်းမှလည်းတစ်ခါမှမကြခဲ့ဘူးအဲ့ဒီအခက်ခဲလေးတွေကြားရတဲ့ तू အောင်သွားတယ်ဆိုတော့လေနှစ်ချင်းပေါက်အောင်သွားဆိုတော့အန်တီရန်ဝန်တာကအရန်ပျော်ခဲ့အဲ့ဒါအပျော်ဆုံးပဲတမီး
ဘဝမှာလေအခက်အခဲမျိုးစုံကြုံလာတာဆိုဝမ်းသာဝမ်းနေစရာတော့ trade to ပြောစရာမရှိတော့တာအများတန်းဟိုမိသားစု family လေးနဲ့ရှိရလေစိတ်ညစ်စရာလေးတွေပါလေဒါသားမိညောက်ကတော့လက်တွဲပြီးတော့ငိုလိုက်ရီလိုက်နေပဲဒီလိုပဲဖြတ်တန်းလာခဲ့ရမမရှိရတော့အတူယူတာပဲကိုရီတော့ 100% မရတယ်ကိုရီစူးစူးဆက်ဆက်ရှိတော့မယ်ဘာဆိုမမကဘာတော်လဲဆိုတော့မိမအရင်ပြီးသားတယ်အိမ်မှုကိစ္စနိုင်တယ်ဟင်းအချက်ပြောအကုန်နိုင်တယ်ဟို perfect ပစံချွေချွေတော်တော်စူးစူးဆောင်းဆောင်းအကုန်လုပ်တတ်တယ်မမီးရတကယ်အကုန်မိမပီတာတော့ဒါမဲ့စင်ကြကြတော့အချက်ကမမြက်လဲပြကောမယ်ဟိုတုတ်တမီလေးဆိုပြီးသူလှုပ်လှုပ်ထားရလဲပါတာပေါ့နော်အဲ့ဒါငါပြင်းပြက်လာတယ်ဖြည်းဖြည်းနဲ့အဲ့ဆိုဟင်းလန်းကောင်းကောင်းအများကြီးဝေးချတာဦးအိမ်မှုကိစ္စလဲလှုပ်တော့လှုပ်တယ်အဲ့မိမပီတာတော့ပုံစံမျိုးတော့မဟုတ်ဘူးအဲနေတော့လောက်အဲ့အလောက်လေးပဲဆိုတော့အတူတော့ခိုးနေရပဲကွာမပြေးသေးဘူးဟာမိမမပီတာတာသူပြောရတာပေါ့တမီးရဲ့နေရလို့ငါချီပြအောင်နည်းနည်းတော့မမီးဆိုတာတော့ပြောမိတယ်။ဘာဆိုရင်အန်တီကငငယ်လေးတွေကညီမိဘနဲ့နေကလေးကအန်တီပုံစံတမျိုးအန်တီကဟိုလုံးနဲ့အိမ်ထဲကလည်းအိမ်တွေမထွက်တယ်မိမ။နောက်ပြီးတော့အေးကမိသားစုအတွက်ကိုအရန်လုပ်ပေးတယ်။အဲ့လိုမျိုးလေကိုနောက်ပြီးအန်တီကအကြီးဆုံးနေအမအကြီးဆုံးဆိုတော့တိမ်လုံးကိစ္စကိုပဲအကုန်လုပ်တာပေါ့နော်။မိဘဆိုလည်းဟာဟိုမလုပ်နဲ့မလုပ်နဲ့ကိုပဲလုပ်ချင်တယ်။အဲ့လိုမျိုးလုပ်လာတယ်မိမဆိုဟိုပုံစံငငယ်လေးကကြာနေတယ်လူလေဆိုတော့အခုကြီးလာတဲ့အချိန်လဲအဲသူတို့ကနာနာလိုက်တာကြိုက်လိုက်တာအဲ့တော့သူတို့ပြောရတယ်ငါလေးနာလာလဲမသိကြိုက်တာလည်းကြိုက်နေလဲလုံနေနာနေရဲလုံနေဘာဖြစ်လို့လဲဆိုတော့ညက်ပတ်တာကိုလည်းမကြိုက်ဘူးလေကို့မချမ်းသာပြီမဲ့ကို့ရှိတာလေးနဲ့တော့တတ်တည့်ရနေရမယ်ဆိုတော့ဆရာသူ့ကိုလည်းအမြဲပြောပြတယ်ဟိုဟိုဘဝမှာမိမတယောက်ပြီးသားမယ်ပစ္စလက္ခဏာမဖြစ်အောင်သူလည်းပြောတယ်နေငါနဲ့အသက်30กว่าလေငါတည်သွားရင်ဒီလိုလုပ်တယ်အဲမပြောနေကြစကားတခုအမြဲရှိနေလေရနေလေရိုက်ခွာပါအမြဲပြောအန်တီတို့ကလေဟိုမိမဆိုတာမနဲ့မိုးလင်းလိုက်ချက်မဲ့ပြုတ်မဲ့ဟာနော်ဘုရားစွန်တော်လိုက်ကတ်မဲ့ဘာညာလုပ်မဲ့သူတော့ဟိုမေအေကအကုန်လျှောက်လိုက်လုံနေအန်တီအပြစ်လည်းပါပါတယ်အန်တီကလည်းဒီသူများတို့ရင်တိတ်စိတ်တိုင်းကြတတ်ဘူးကိုယ့်ဘာကိုလုံးချင်တဲ့စိတ်ရှိတယ်အဲ့ဒါတွေလည်းပါတယ်အဲ့တော့သူ့တော့အဲ့ဒါတွေကတော့အမြဲပြောနေရတာဆိုတော့တကယ်မင်းရဲ့ပုံစံကြောက်ကြောက်ကိုတည်သွားတာယောက်ျားလက်ထဲမှာပုံစံမကြိုက်ရင်ဒုက္ခအဓိကတော့တမီးရဲ့ဟိုအမှုပညာလှုပ်လှုပ်ပြီးသူတိတ်ပြီးလွတ်လပ်သွားတာမျိုးကြီးမဖြစ်အောင်နောက်ဟိုလိမ့်လိမ့်မာမာလေးနဲ့ဒီအလုပ်ကိုလှုပ်သွားအောင်နာမည်မပြည့်ရအောင်ဒါလေးတွေကတော့သမီးမိန်းကလေးလည်းဖြစ်နေတော့လေအဲ့ဒါလေးကတော့အမြဲပြောဆိုရတာပေါ့အဲသူလည်းနားလည်ပါတယ်မမီရဲ့ဆင်ရဲ့အကျင့်တစ်ခုရှိတယ်ဘာလဲဆိုတော့ဗဇက်ကပြောတာအထက်လက်ကလှုပ်လိုက်တယ်ကိုကိုတိုင်းလှုပ်လိုက်တာအဲ့လိုပေါ့နော်ဟိုသမီးညောင်စကားပြောလဲချက်ချက်နဲ့နဲ့လည်းမရှိဘူးပြီးတော့ပုံစိုးတာလေဆင်ရဲ့ဟိုနည်းနည်းယောက်ျားဆန်တယ်မမီလည်းအဲ့လိုပဲယောက်ျားဆန်တယ်သူများလည်းစိတ်တွေကွာဒီအန်ဒီအဲ့လိုမရှိဘူးသူလားသလားယောက်ျားလေးစီပြန်တခါလေးကကိုကိုကိုလည်းဟိုဝှစ်ထားတော့တာနဲ့မိမလိုဝှစ်တာစိတ်ကယောက်ျားလေးပဲတခုဆိုသွားမယ်လာမယ်ဒုံဒုံနိုင်နိုင်လှုပ်ရှားချီလှုပ်မယ်အဲအဲ့လိုမျိုးပေါ့နော်အာအီအန်အဲ့လိုမနေတတ်ဘူးအဲ့ဆိုလေခက်ကြမ်းကြမ်းပဲအဲ့လိုတုံးနှုံးတာတော့တမဖော်ကျူးလိုက်တာလို့မဟုတ်ပဲနဲ့လက်တွေ့လှုပ်ပြီးလိုက်တာအေးအဲ့လိုသမားအေးဆိုတချို့ဆိုရှိရလေပါစပြောပဲလေမလီဘလူလေးကပါမဖြစ်တယ်ပြီးလက်ကမလာဘူးကိုရီးမလာတော့ကိုရီးကပါဇက်ကမပြောတော့လက်ကလုတ်ပြလိုက်တယ်အဲ့ဒါအဲ့ဒါဖော်ကျူးခြင်းတမျိုးကိုရီးကြတော့မမီကဘယ်ပြောမလဲစံပြပုံကိုပဲပေါ့ဘယ်ရာနဲ့မှမတူမမီကငငယ်တဲ့ကနေကြီးတဲ့အထိအဖေကလည်း sorry ကဆုံးသွားဆိုတော့အဖေရောအမေရောသူတယောက်တည်းပဲဟိုအခုပြောမလဲဘာလို့မှမလဲနိုင်ဘူးအန်တီကတော့အန်တီဘွားမှာဒီသမီးလေးတယောက်တည်းရှိရဲဆိုတော့ငငယ်လေးကလည်းသူ့ကိုပိုးမွေးသလိုမွေးရတယ်ဟိုသမီးလေးဆိုတော့ပိုပြီးတော့ဂူးဆိုင်ရတာပေါ့နော်ဒါပေမဲ့အရန်ဟိုဂူးဆိုင်ရလောက်တဲ့အနေထားကြီးတော့မဟုတ်ခလေးကနားနေမှုရှိတယ်အဲသူ့ဘာသူလေးတင်တယ်ဒီလိုပဲတယောက်နဲ့တယောက်တိုင်းတိုင်းငင်းနေပဲကြီးရင်းလာတော့ဘာမှသူနဲ့ပတ်သက်လို့တော့ဟိုခက်ခက်ခဲခဲသူ့ကိုဆုံးမရတာပြောရဆိုရတာမရှိပါဘူးအဲအကြောင်းအန်တီတို့ကလည်းဒီသမီးကအန်တီတက် first ball အရာတမီးကအရေးကြီးဆုံးမဲ့အန်တီတက်ကတခုအန်တီတို့သားမိမှာဘာရှိလဲဆိုတော့တမီးကအဲတခုပေါ့နော်ဘာသာရေးနဲ့ပတ်သက်လို့ရောအဲတခုဆို तू ကလည်းမမေးသားတို့တော့ဟိုဘာလေးလှူပါ
เออกูว่าแหละตะมี่หูมาเนาะดูก็บ่าดูเลยงารู้ดูรู้อย่างเออหลู่มะล่ะสุเอ้อตะหนีเลยนี่ไอ้มาแต่ไอ้ล้งละไอ้โหลไปปิสิตะคู่เว้ยละมัมมี่ตะวัดแท้ตะมี่ตะวัดแท้มั้ยเอ้หัวซะมัมมี่ตะวัดเตียดอกตะยาซะเปลี่ยนดอกละชี้ได้เปลี่ยนไปเป้ๆเลยเว้ยอกุขึ้นมาเลยจ้าตาตะมี่มีบะเยโหลไม่รู้เปล่ามั้ยตึกพี่เหรอเลยโหอะยังคิดดิตรงอ่ะฉิจอกยูดีအော်မိဘဆိုမိဘတခွန်နဲ့နားထောင်နေအဲ့လိုအိမ်မှာနေတကယ်ဟိုရိုးရိုးလေးနေကြရတယ်လေအခုခေတ်မှာရိုးရိုးသိမ့်မရှိကြတော့တော်တော်ကိုရီပဲ old school ဖြစ်သွားလို့လားမသိအသက်30နားကလာမရိုးဒီကိုရီကတော့ဒီတိုင်းပဲရိုးတာကြိုက်သေးတယ်အဲ့လိုမျိုးလူငယ်လေးတွေများလာမိဘတွေလူကြီးသူမတွေရိုးသေးရောက်အောင်မှမသိတာများလာဆိုတော့အခုခေတ်ကလေးတွေဖျားတရားလုံးစေခြင်းနဲ့ဖျားတရားလုံးမှလည်းလူကစိတ်ထားနှူးညံ့လာမယ်အဲလူကြီးသူမယူတရားကောင်းမှန်းသိတယ်ငရဲဆိုတာသိတယ်ဝက်ဆိုတာသိလာမယ်ကိုလုံးကိုပြန်ခမ်းမယ်ဆိုတော့ဝက်ကိုနားရနားလဲလာမယ်လေအမဒီခေတ်မှာဒါမျိုးတွေရှားလာတဲ့အတွက်ဟိုလူငယ်တွေဖျားတရားလှုပ်စေခြင်းနဲ့လူငယ်ဆိုကိုယ်လည်းလူငယ်ပါပဲဒါပဲဘာပဲကိုယ့်ထငယ်တာလေးပေါ့နော်ဖျားတရားလှုပ်စေခြင်းနဲ့လူကြီးသူမကိုယူသိစေခြင်းနဲ့ကောင်းမွန်လေးနေစေခြင်းအပျော်တဝက်အကောင့်တဝက်နေစေကိုယ်လည်းမပျော်ဘူးမဟုတ်ပျော်တယ်သွားတယ်လာတယ်တခါတငယ်ချင်းတွေလူဆိုလို့ရှိရင် club သွားလိုက်ပါရှိတယ်မရှိဘူးမဟုတ်ဒါမဲ့အပျော်နဲ့အပြတ်နဲ့ရှိတယ်ပျော်ပြီးရင်ပျော်တာများရင်ပြတ်သွားအောင်ဆိုတော့ပျော်တော့ပျော်မပြတ်စေနဲ့ဖျားတရားမများလို့အဲ့ဒါလေးတော့ပြောချင်တယ်ဟုတ်အတီးကတော့အခုခေတ်လူငယ်တွေအားလုံးပြောချင်တာကစိတ်ကိုအလိုမလိုက်ပါနဲ့စိတ်ကိုအလိုလိုက်ရင်အကုန်လမ်းမအောင်ရောက်သွားကြတာပဲနည်းဟိုကိုကိုကိုအဲ့ဖျားတရားလေးလုပ်တဲ့အခါကျကိုစိတ်ကိုလည်းကို control လေးလုပ်နိုင်တယ်နားလည်လာနိုင်တယ်ပေါ့နော်နောက်ဟိုနောက်ဒီခေတ်ကြီးမှာလေတချို့တွေကြတော့လေဒီသားသမီးကိုနည်းနည်းဟိုဘယ်လိုခေါ်မလဲအသာလေးကြည့်နေရမယ်အနေထားရှိရပေါ့နော်တချို့ကြအတီးအကြက်ကြီးလုပ်တယ်အန်တီဆိုအန်တီသမီးကိုလေသမီးဒါဒါဒါမကောင်းဒီဟာဒီလိုဖြစ်မယ်ဆိုရင်ဒါသူဆင်ញင်လို့ရသူ့ကိုဒါမလုံနဲ့ဘာမလုံနဲ့ညာမလုံနဲ့သွားလုတ်ရခါကျခလေးကသူလုတ်ချင်တဲ့ဟာမလုံရရင်ခိုးလုံပူသူကနာမမီမြဲတဲ့ပြောရလေကိုဖြစ်ကိုခံမယ်ကိုဖြစ်ရင်ကိုခံမယ်ဘယ်သူမှလာခံမလို့မရအောင်နင်လုတ်လိုက်တယ်ဒီဆိုးကျိုးနင်ခံရမယ်အဲ့တော့အဲ့ဆိုးကျိုးကိုခံမှာဆိုတော့ကိုကြောက်တယ်လေဒါကတော့အဲ့မမီမြဲတဲ့အဲ့ဇာကတော့သူမြဲပြောရအဲ့တော့ကိုလို့ကိုခံမယ်ဆိုတော့အတိရှိနေတဲ့အတွက်မဟုတ်တာမလုံဘူးအဲ့ဒါအဓိကကတော့တမီးရဲ့စိတ်ကိုအလိုလိုက်လို့မှားကြတာတွေကအများကြီးကိုယ်ကိုယ်ကိုကွန်ထရိုးမလုပ်နိုင်ကြဘူးအဲ့ဒီကွန်ထရိုးလုပ်နိုင်အောင်ကြိုးစားကြပါ